ကိုဒီတရုတ်ဆောင်မှုတွေလို့ကတော့တရုတ်ဆောင်ရတာဝါသနာပါလေ။ဟိုကတော့ဘဲအွယ်ပဲရောက်ရောက်တရုတ်ဆောင်နေတယ်။အဲ့တော့သူ့အနေနဲ့ဆိုလို့ရှိရင်အခုဒုတိယအွယ်လေးပေါ့နော်။ဒုတိယအွယ်လေးမှာဒီလိုလေးဖြစ်သွားတာဆိုတော့သူ့အတွက်လည်းတကယ်ကိုဘယ်လိုခေါ်မလဲ။နှမျောစရာကောင်းပါလေ။သူ့အသက်အွယ်လေးနဲ့ဆုံးတော့သူအများကြီးလုံနိုင်သေးတယ်လေ။သူ့ရုပ်ရည်လေးရောသူ့တရုတ်ဆောင်မှုလေးတွေရောကျွန်တော်အတူတူတွဲခဲ့ပြီးတော့သူ့တရုတ်ဆောင်မှုလေးတွေသဘောကျတယ်။သူကအစည်းအဝေးတယောက်လည်းဖြစ်တယ်လေ။နောက်ပြီးတော့ဟိုဦးရုံးနဲ့นี่บ้องมะยาซัวปะเนาะก้าดิดูต้วยใหญ่ละเดอุ๊ยเนมะชี้มะอ้องนี่ตูอ่ะဝင်ละซอตูอนุปัญญาตัดตั้นอ่ะละไม่ตีปะเนาะอดูต้วยใหญ่ละซอดิอนุปัญญาตันย้อเซนนี่ปะผิดตัวละยုံတော့ไม่ยုံไล่ปะเนาะตูอ่ะแคนเซอร์ผิดนี่เลยซัวติเดดังแม้ตูอ่ะโหว้าวๆฟิวๆซุซุปีๆเว้ยดิหลูยุติผิดตัวเลยมั้ยหนูไม่เชื่อเทนเนี่ยย้ายมาหลูไปตอบผิดละผิดเนี่ยจาบีสุแม้တော်တော်မြန်မြန်ကြီးဖြစ်နေမယ်လို့သူဟိုပုံမှန်တရားလေနုနုပြပြလန်းလန်းဆန်းဆန်းမဲ့ဆိုတော့မထင်တာဘူးကြည်ကြားလိုက်ရတော့ကိုယ့်ကိုနားတော့မယုံနိုင်ဘူးအဲ့လိုဖြစ်သွားဟိုသူမထင်မရှားလို့ပြောလို့လည်းမရဘူးလေတအားထင်ရှားတယ်လို့ပြောလို့လည်းမရဘူးသူကလမ်းကြောင်းပေါ်မှာတော့ရှိတယ်ကြိုင်းနေကြတယ်ဒါပေမဲ့ပြိတ္တကတော့တိတ်သတိမထားမိပေါ့သတိမထားမိမယ်အခုလို့ဖြစ်လိုက်တဲ့အချိန်ကြတော့မှသူတို့ကြည့်ခဲ့တဲ့တရုပ်ဆောင်ตุบาล่ะสออ้ําอ้อทอดจ๋าเนาะโหตึกเปาะหูตินๆบ่อๆโจโจจ๋าๆไม่หุบดอกดิตี้ดอตี้นี่ดิอะกูมายุ่งเน่นำเมเน่ต้วยมีดาโหอะสาวอะเตยสอนดอตี้ดินำเมไม่ตี้กูเนาะกูเกเกม้อเมียนตัวเปียวดอมาตัวตี้ดอโหตะคู่ชื่อดาบ่เนาะจูตินมีตี้เด้สรุษิ่งซียุ่งนี่เน่ลาพี่ดอปู้ส่องไปโลยาเนาะซียุ่งมาแลตี้แต่ไดโหกูอะပရိဒတ်တဘောမျိုးပေါ့နော် volunteer လုပ်နေကြတယ်ဆိုတော့အမြဲတမ်းသူကစူးစူးစီစီရှိနေတယ်လို့ပြောလို့မရဘူး။အဲကြုံကြုံလို့ပို့ပြပါ။ဟိုတိတ်ပြီးတော့ဘယ်လိုခေါ်မလဲကိုအဆက်ကိုရှိအဆက်အသွယ်ရောက်မလာဘူးဆိုတော့အဲလိုပို့မပို့ပြတာများတာ။အခုကဘယ်လိုဖြစ်လဲဆိုတော့ဟိုဗီဒီယိုအနေနဲ့ကတော့ရိုက်ကမှုနည်းပါတယ်။ဇလန်တွေလေးတွေဇလန်တွေအကုန်လုံးဖြန့်ပြီးတော့သွားရိုက်နေကြတော့ဒီအချိန်မှာတိတ်ပြီးတော့မလာနိုင်ကြအောင်အဲလိုသွားနေကြတယ်ရိုက်နေကြတယ်အရင်ဟိုကာလာတော့ဆီမှာရောက်လာတော့ဒီတေးဥဆောင်ရဲ့ဆန္ဒကတော့ငငယ်တွေကဟိုတေးဥဆောင်အငယ်ပေါ့နော်တေးဥဆောင်အလက်တေးဥဆောင်အကြီးအဲ့လိုတဖြည်းဖြည်းနဲ့တက်တက်လာအောင်နောက်ဆုံးပိတ်ဒီလူကြီးကန်းအထိမျှော်လင့်ထားကြတာပေါ့ကိုဒီတေးဥဆောင်မှုတွေလို့ကတော့တေးဥဆောင်ရတာဝါသနာပါလေဟိုကတော့ဘဲအွယ်ပဲရောက်ရောက်တေးဥဆောင်တယ်အဲ့တော့သူ့အနေနဲ့ဆိုလို့ရှိရင်အခုဒုတိယအွယ်လေးပေါ့နော်ဒုတိယအွယ်လေးမှာဒီလိုလေးဖြစ်သွားတာဆိုတော့သူ့အတွက်လည်းတကယ်ကိုဒီလိုခေါ်မလဲနှမျောစရာကောင်းပါလေသူအသက်အရွယ်လေးနဲ့ဆုံးတော့သူအများကြီးလုံနိုင်သေးတယ်လေသူရုပ်ရည်လေးရောသူတေးဥဆောင်မှုလေးတွေရောကျွန်တော်အတူတွဲခဲ့ပြီးတော့သူတေးဥဆောင်မှုလေးတွေသဘောကျပါအမြဲတမ်းသူကပြုံးပြုံးရှင်ရှင်ပဲသဘောလည်းကောင်းတယ်ဟာသူရှူတင်ရောက်ပြီဆိုရှင်သူမုံနေပါလားသူမနေနိုင်မနေနိုင်ကျူးတယ်အဲ့လိုစိတ်ထားလေးတွေကောင်းတယ်ကွာအကုန်လုံးပေါ့နော်ဟိုကိန်းကြီးခန်းကြီးမနေတတ်ဘူးအကုန်လုံးနဲ့တင့်တင့်မြတ်တာအောင်ပေါင်းတယ်ကုညီတတ်တယ်ပြုံးပြုံးရှင်ရှင်နေတတ်တယ်အဲ့စိတ်ထားလေးကအရန်ချစ်ချစ်ကောင်းပါလေကိုလောကသားတွေကိုစားကိုလာပြီးတော့ဒီခေခေမိုးမြင့်ရဲ့ဇာပနအခမ်းအနားကိုဟုတ်လားလာရောက်ပို့ဆောင်ခွင့်ရတဲ့ဥစ္စာကိုဒီဝန်ဝန်မန်တတာရှိပါတယ်ဟုတ်ကဲ့ပါ